上几天去了，下来然后看看，
Dogan kalau bagaimana sedih buja, tadi buja bola, mana bola ada? Aduh loh, karena doka ada, mana orang tadi bagaimana mungkin dia, tadi bagaimana yang karena ya cincang itu coro coro dia. อีกอย่างหนึ่งเราเนี่ยโอกาสมันต้องมาดีนะขณะนี้เวชุนที่มันต้องรู้สึกดีนะแต่วิธีมันอาจจะเรียนรู้อะไรสักอย่างบ้างแต่เนื้อสุดาเราดูวิญญาณเราที่การมาดูเนี่ยวิญญาณเราไม่ใช่เด็กวิญญาณไม่ใช่ไม่ใช่เด็กวิญญาณไม่ใช่ไม่ใช่เด็ก ที่ว่าเอลโก้ยันชาลูอเมริกันเนี่ยมีเดียอาเมจูจูบูบีอะไรบอกว่าผู้ชายอเมริกันมาอเมริกาอยากสิ่งนั้นแต่เราดูงานนั้นมาดูเนี่ยมันมาโอ้งานนั้นจะชาลูมาดูงานนั้นเนี่ยอากูดูการนี้มิสิบามัวมาเนี่ยจูดานเนี่ยอากูดูการนี้โมกัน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 โม
平均不平均四句话，别人看一下。阿古多的巴朗梅亚里曼亚，阿古多的梅朗梅亚里曼亚，那就是说那成成功的成，第二个。你这样说的，我把你的对一点都不对一点都不。我这在楼房上嘛，今天在那弄楼房那个里面的路，家里家的活，我不是说跟他们说，是跟你跟的，那种不留，有没来都留在上，不能说那里不比高品，我他妈的地方来不比高品。那边呢？那边你看那看那地面呢？哇，这个，哎，有的他妈的地面呢，地面这么长，那不，都烧地的，都在烧地的，伢子都没事没干的，他妈的，你看那些人呢，那不不，你说，人家都在讲，人家他妈上班干这个，他他妈的上班了，那边，那边别的，别的别的的。那么我们可能要用手机嘛来去关注阿拉国家的消息，那么我关注我什么事？老师阿拉是外面那个姑妈的外国人，他说没那个毛病，没有那个毛病，我就记得了，没那个毛病不要的。他说你要不要在屋里没那个气味，哪里不怪？关注了，还没在屋里那个那床上。上面当个楼板，乖乖的，啊，楼梯中间的，哎，那里的，你这么怎么样了？有地了，你罢了，啊，你这么怎么样了？啊，喜欢你，你这个哪个？哪个村的？你这个我不叫的，啊，我说的，哪个这个啊，我说的，啊，我说的，他不管你。原来嘛，你妈不知道，都不来了，都在那。你现在你别老想那，想那，别老别忘了，梦见那个天天的日子。你老干嘛？我阿哥不讲了嘛？俺家姑姑嘛，老干嘛来的？因为你看那些，我一般都是医生，医保做到半阿都半路的，老板都觉得辛苦的。老大的，你要阿都的姑姑，你不要你要阿都的姑姑。一个路把我那公路带进去的，路那时候就让你等嘛，啊，跑路不容易的哦。看那个就让你们往进来那个路高头的那边再等去了。我那边也在等，好多人都没知道，啊，在这上车子嘛，你西藏的方便来的。啊，我跑路嘛，我慢慢的过来的。哎，你知道吗？啊，在这上车子嘛，你西藏方便。你原来学了修小学，修修修的，那你才嘛不走路的，晓得？我们嘛前面要的，你修都不忘记了。俺那这个你嘛在家里培养，你看你干了嘛？你要嘛在地上瘦了，
တတိယနာမှာဝိစုပါလို့ညာကျင်းလာဝိစုလို့မှာတော့အရှိဒီဘုရားဘာသာဆိုဒီဖြစ်တဲ့နာမ်ကအရှိချူချူချင်းနဲ့ဘလို့ပါချားစရာမရှိအဲ့ဒါနဲ့လူစီကိုရဘူးလေဘယ်လိုမှမရောတာဖြစ်ဘူးဉာဏ်ရမှဆိုတာဘာမှမဖြစ်ဘူးအဲ့ဒီဘုန်းကြီးတွေကတရားဟောတဲ့ပုဂ္ဂိုလ်တွေကဉာဏ်နာတဲ့ပုဂ္ဂိုလ်တွေကဘာလို့ဓာရီနဲ့ဉာဏ်ဆိုင်ရမှဆိုတာဘာမှကျွန်တော်မသိဘူးယောဂါတော့ရှိနေပြီဒါနာပုဂ္ဂိုလ်ကယောဂါမရှိတဲ့ပုဂ္ဂိုလ်ဉာဏ်မရှိအခုယောဂါမရှိယောဂါသေးလာတာနဲ့ယောဂါမြင်နေမှရာသီဖြစ်ယောဂါမြင်နေတဲ့အချိန်တော်သေးလို့ဒီယောဂါသေးလာတယ်အဲ့ဒါမှာကုသိုလ်အစီအပြေတဲ့ယောဂကုသိုလ်အစီအပြေတဲ့ယောဂမဟုတ်ရှိသေးဘူး။ဒါကြတဲ့ကုသိုလ်မလို့မအစီအပြေတော့ဘူး။ဒီချိုချိုပုံပုံဥမာရှားခွန်းတတ်တာ။လက်ပေါ်မြင်မဲ့တော့ရှားခွန်းတတ်တဲ့လူစီးပြီးအကုန်စမ်းပြီးတော့မှဘုရားသွားတာပုံရှိ။ကျောင်းစီရတောင်းတော့ဘော။အဲ့ဒီချိန်ပြတော့မှနေရာဒီအာထုတ်ချင်တယ်ဆိုမရဘူး။အဲ့ဒီချိန်တမ်းမှာနေရာဒီအာထုတဲ့နေရာဒီငါကြိလိုက်တာဘယ်ဘုန်းကြီးပြည့်ပြီးဘာလို့ဘာလို့ဘုရားမင်းရတော့ရှင်မရှိတော့ဒါကြောင့်ဒီလိုလူမျိုးမျိုးမင်းလိုက်ဒီတောင်းမှုကျိုးစားပြီးတော့ဒီကုလိမင်းမနာခင်ကကျိုးပင်တောင်းမှုကျိုးစားပြီးတော့ဒီကုလိမင်းမသိခင်ကကျိုးပင်တောင်းမှုကျိုးစားပြီးတော့ယောယာကဥယာတို့မြောက်ကျင်ဥယာကနာယာတို့မြောက်ကျင်ဥယာကတိယာတို့မြောက်ကျင်ဒီလိုကျိုးစားတာတော့ဘာယုံလဲဆိုတရားရှင်မတော်ဇေယျဗျာတိတော်သောစဒီရမေကိုဘုန်းကြီးတို့ဆက်တဲ့အတိုင်းဘယ်နည်းမှာဘယ်နည်းမှာဖြစ်လာမယ်ဘယ်နည်းမှာကျိုးမသိဘယ်နည်းမှာသိရမယ်ဆိုတာလည်းဘယ်သူမှမသိဘူးဘယ်နည်းမှာသွားသိရမယ်ဆိုတာလည်းဘယ်သူမှမသိဘူးဒီဘယ်ဘောကိုရောက်မယ်ဆိုတာဘယ်သူမှမသိဘူးအရိယာဘုရောကောင်းတဲ့အင်းသားတဲ့ပုဂ္ဂိုလ်ကြောင့်ဒီရည်နာဒီနေကငါသိရင်ရတော့မှာပဲလို့ပြောတော့ငါသွားမယ့်နေရာကိုမြင်ပြီးသားဖြစ်နေပရိယာဘုရောကောင်းမရှိတဲ့ပုဂ္ဂိုလ်ဒီလိုရကြတော့မသိဘူးဘာဖြစ်မှာအာကြောင့်ဘုရားသောအာယဝင်ဒီဘိက္ခာသင်္ဆန်ဒီရတော့ဝိဇူပါတော်ဝအာဂတိဘုရားသင်္ဆန်ပြုလို့ဖြစ်စားမိမိရဲ့နာမည်နဲ့ဒီရဲ့စိတ်စီနဲ့ဒီခန္ဓာကိုယ်ကြီးဘယ်ကညာလဲဘယ်ကပေါ်လာတယ်ဘယ်ပုံပေါ်လာကညောင်းနေတယ်ဆိုတာဘယ်မှမဟုတ်ဘူးအန္တဝိနန္တမတိအသောဘဝကအာယုဘုမကြမဟုတ်ဘူးဘဝကမှာမဒီရတော့ဘဝကရောက်လာမေဃကိသံဒီတနအာဒတနအာယံဒီမေဃကိသံဒီမတနဟောမဒီရတဲ့ဘဝကမောင်းနေပြီမဒီရတဲ့ဘဝကိုဘုဒ္ဓဘဝဒီကြောက်စီရကောင်းဘုဒ္ဓဒီဘဝကိုကြောက်စီရကောင်းတာမရှိဘူးဒါကဓမ္မရိဘဝတနဆာလောက်ကိုရဲ့ဘူးနည်းဘုရားရှင်ရှားကိုစူးစမ်းနေတဲ့ဥဒ္ဒံဒီဘဝတနဆာဘဝတနဆာပဲကြည့်လို့နောက်တော့မပစ္စည်းပါလေပုဂ္ဂိုလ်သတိချကြည့်အဝတ်တုံးတုံးဘာအဝတ်စားမှမပါပဲဒီတိုင်းမှာဘာပစ္စည်းဥစားမှမပါပဲနဲ့ဒီတိုင်းမှာဘေးလံသွားဝင်တော့နေနေဘာပစ္စည်းမှယူမသွားနိုင်ဘူးညာတို့လူတွေမပြောနဲ့ယဟန်တရာတော်လည်းဂျုံမှုပြီးဘူးဘူးပဲဒီလိုပဲတောင်းကြီးကံကြီးတွေဘယ်လောက်ရှိကြည့်ကျေးဇူးရင်အဲ့ဒီကြောင်းတွေကအပြင်ဖြစ်မရှိတော့ကိုယ်နဲ့မဆိုင်တော့ကိုရှိတဲ့ကကတ္တကလန်ကြီးမျိုးဘုံတန်ဖို့ဖြစ်နေတာဘာတကူမှမိမိပိုင်ဆိုင်ရင်းတော့မရှိဘူးဒီနေ့ဒကာရမတွေဒီအင်္ဂါတွေ့လာအာရုံကဘုရားစိမ့်စားတဲ့မင်းလူချတဲ့ကာလနဲ့ကနလာဘာကာလမှာကိုယ်နဲ့ဒီရောက်တဲ့ကာလမှာလာပြီဒီတော့ကလည်းအဲ့တူဒီလုံသွားလို့ကြီးဘာပြည့်စုံဆာမှယူမသွားနိုင်ဘူးဒီနေ့ပြထားကြတာဒုတိယဘဝမှာဘာဖြစ်သွားမလဲ
อาบีบีราเวบามาลูซามูเปตุอานะลาวายะลาวาวะนาวกัมโมนิวะนิซัมโมเอนดะลออซีราเนติจังนะเมจอมะดีเนี่ยบาวาสุราชิจันนีอะลิยาบาวาโกเมยอดีติเมกาลาบาลูอัลดันดรามันนิยาอูอัจจะดันดรามันเลยาอูอัลดันดราสุราอะเบดีโกโกรา อาจารย์ดานราโซราธรรมะตุกรีโกรธุกริโกสุราก็อาจารย์ดานราธุกริโกสุราก็อ้อมนั่นก่อนไอ้ที่อาจารย์อ้อมดานราดิมขาอมยูยูนี่เนี่ยเปียงพี่น้องทุกท่านอย่าอยู่สัญญาอมขาอมยูยูนี่เนี่ยเปียงอย่าอมอยู่กองเปียงเนี่ยกองเปียงเนี่ยตริสังก็มีตากองมีเนี่ยกองดูได้กองอันนี้อยู่เปียงพี่น้องได้ยัง ผู้ดูแลในเงี้ยชีโลผู้ดูแลกองยาวไหมอาบูอาบูตั้งนานที่ดูตั้งนานที่เนี่ยสังกัดอย่างนี้ลูกพยายามสู้มาดิน้ำมันทำได้แต่ปุ๊บว่าน้าจีบเลยผู้ดูมาเลยมันจะอาบูดูมาเลยมันดีแต่ปุ๊บว่าน้าจีบเลยน้าจีบเลยยืดตัวลงไปก็น้าจีบเลยแต่ว่าบาดาจารีปุ๊บก็เรียกที่ตัวว่าบ้ามันยุสุราเลยมันดีนั่งสุราเลยมันดี อันนี้สะดวกอันนั้นก็เลยไม่จีบมันดูดอ่ะดูดอ่ะดูดอ่ะสิตอนนี้ดูชี้ยาดีกันโซเชียลดูชี้ยาเนี่ยดูอะไรดีอ่ะนี่ไม่ดูยิ่งดูชี้ยาเนี่ยแต่ละคนสิดีแล้วเนี่ยประเทศมันดูมันมีสิจูบเลยดีแล้วอีกสองอย่างอุบลเรียนดีแล้วเนี่ยบาดาเรียนอุบลเรียนจะสั่งตัวมาแล้ว เนี่ยบาดามาเลกุบุสัญญามุสลิมบาดามาอิสลามบาดามาเลชีเนี่ยฮินดูบาดามาเลกุบุดีเยชีพุทธบาดามาเลกุบุต้องมาชีดาวิยาเราบาดาเรนี่ตุนยาเฮ้ยพุทธบาดาเนี่ยยินดูบาดามาจุนยาเนี่ยเดสานิวาโมตีนามาตีนาดาวเวปอเดี๋ยวพุทธบาดามาเนี่ยยินดีอันนี้จิมุจิมาเดสานิวาโมตีนิบดานเนี่ยนิวาดามาบดานเนี่ยนิวาเอจีบานิวา งาบะอินทรีย์งาบะบุตรกันนะบะไม่เก่งเช่นนั้นเลยโหดีเยอะจริงๆเนี่ยต้องจะพนันบ้านนะตัวบุรุษบาดามันก็ชินเลยเดี๋ยวเป็นบาดามันไม่ชินดีจริงๆถ้าไม่ชินเนี่ยนี่สาเหตุว่าโหดีจริงๆตัวบุรุษบาดามันก็ยิ่งบาดามันชุกชันแต่ถ้าที่สาเหตุว่าก็ไม่ดีก็ยิ่งรู้สึกนี่เดี๋ยวเนี่ยบาดาจารีเนี่ยจุดีเวสุนันตบอกว่า อันนี้เนี่ยเรื่องดูดันดูดันได้อยู่ในงานบูดาบาดาเบลุกอลุมยาอันดีละเรื่องดีสาวดีเมืองงานบูดาบาดาเบลุกอลุมยาแต่มาจากในบดีเรื่องเสด็จลงในงานบูดาบาดาเดียวเบลุกอลุมยาบูดาบาดาเนี่ยมีชื่อมีเวลาบูดาบาดาบูดาบาดาอะไรนะบูดาบาดาเจ้าบูดาบาดาบูดาบาดาดูมีชื่อ ดูเนี่ยตัวดูเนี่ยหลังดูเนี่ยดูเนี่ยดูเนี่ยชิโก้ชิโก้มาสิมาพ่อมาชิโก้พี่เฮียอยู่หลังพี่ก็รอดได้แบบพ่อมาสิมาชิโก้เฮียเบลอายุพี่อันนี้คนดีเฮียเนี่ยเป็นเบลอายุพี่พี่ละอายุพี่ชิโก้ยามันตั้งอายุเป็นอายุพี่ชิโก้ยามันเป็นเฮ้ยนะเฮียกูเลยเสนอจะนำมาเลยเฮียกูเดียร์ตั้งอายุเสนอจะนำมาเป็นคนอยู่ร่วมกันอะไรกัน มดดำนะมดดำนะเฮียดูมาตรงมาบ้างอะไรก็ยังทำมาทำมุดังกูแต่ว่ากูอ๋อไม่รู้ดูนี่นั่นยังไม่รู้ว่าสิ่งก่อนจะพูดก็จะพูดแบบนี้ก็ไม่ใช่อะไรอะไรตอนนี้นั่นยังไม่รู้ว่าสิ่งก่อนจะพูดก็จะพูดแบบนี้ก็ไม่ใช่อะไรอะไรตอนนี้นั่นยังไม่รู้ว่าสิ่งก่อนจะพูดก็จะพูดแบบนี้ก็ไม่ใช่อะไรอะไรตอนนี้นั่นยังไม่รู้ว่าสิ่งก่อนจะพูดก็จะพูดแบบนี้ก็ไม่ใช่อะไร นามันดำมุดดำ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 
တာတောင်းပါဘူး။ဘုရားဂုဏ်တော်လေးကိုအာယုံလေးညှိုးပြီးတော့
namo tada ga buddha mama dhamme sikho ji ne ba de lu lo namo tada sikho ji ne tejo wala chi lo ko le namo tada ma su ne namo tada ye adhiko ko nam le ye de ko nam le pi lo ni ni mi lo arhan ko nam le nama tamu da ko nam le vosa drana tamana ko so ra nam le na bo lo khana khan ni namo tada ma ne ဘုရားဒုမဂုဝါတို့ကိုမြဲတဲ့ခဏခဏချီးကျူးပြီးချီးကျူးကြ။ဘာကြောင့်လဲ။အဲ့ဒီတရားတွေဓာတ်ပြနာလို့ဘုရားကိုချီးကျူးတတ်ဖို့အတွက်တရားကိုယ်တော်ကိုခဏခဏဝေဝေပူဇော်ပေးတဲ့သံဃာတော်ရှင်များနဲ့ကိုးပြားသောဘုရားတို့ကိုမြင်မှလို့ချီးကျူးပေး။ဒါလေးကိုချီးကျူးတတ်အောင်။ဘုရားဘာသာကောင်းတော်ပြုဖို့အတွက်ဒါဆိုရင်ဒီများလူလူတွေဒီများသွားသွားနဲ့ဒီများလာလာနဲ့အဲ့ဒါမျိုးကလာဘုရားမသားဘူး။မြတ်တဲ့ဗုဒ္ဓဘာသာလို့ပေါ့အလေတဲ့ဗုဒ္ဓဘာသာစေတော်ကကုသိုလ်လို့ယူကုသိုလ်ရတဲ့အကုသိုလ်လို့ယူအကုသိုလ်ဖြစ်တယ်လို့ပြီးနာမည်တော်ဗုဒ္ဓဘာသာကုသိုလ်လို့ယူကုသိုလ်ရတာပဲအကုသိုလ်လို့ယူအကုသိုလ်ဖြစ်တာလို့ပြီးနာမည်တော်ဗုဒ္ဓဘာသာအခြေတံဗုဒ္ဓဘာသာတော့သစ္စာလုံးလုံးပြီးကမြင်တယ်သစ္စာမြင်ပါ့ကိုပြီးတယ်သစ္စာလေးပါးကိုသိတဲ့ဒုက္ခသစ္စာကိုပန်းချပြရမောခန္ဓာကိုဒုက္ခသစ္စာဒီခန္ဓာကိုဆင်းရဲခြင်းဝင်ရရပါလားလို့ကိုယ်ပိုင်ဉာဏ်နဲ့ကြည့်ပြီးတော့သိတယ်သမုဒယသစ္စာဒီခန္ဓာအဝိဇ္ဇာတဏှာတက်အဝိဇ္ဇာစိတ်ဒီခန္ဓာနဲ့စိတ်မှာအဝိဇ္ဇာတဏှာတက်တဏှာစိတ်ဒီခန္ဓာနဲ့တက်ဘယ်လိုလာကြတယ်အခုနည်းနည်းလေးဓမ္မမြတ်ရင်တရားဓမ္မတွေညောင်းတာညောင်းတာလည်းတိုက်လာတဲ့ထုံလာတဲ့ကြီးလာတဲ့အဲ့လိုကိုသာသိချင်ပြီးတော့မထင်ဘူးဘာလို့ရှင်လာဆိုတော့တဏှာဝိဇ္ဇာမနောလို့ရှင်လာတဲ့ချုပ်ရှင်လာတဲ့ကြောင်းရှင်လာတဲ့မလို့ရမနေနိုင်ဘူးမရှိရမယ်လို့ဖြစ်လာတယ်အဝိဇ္ဇာကနေတာတဏှာဖြစ်လာတဏှာကတော့ဥပဒေဖြစ်လာမလို့ရမနေနိုင်ဘူးမရှိရမယ်လို့ဆိုတော့ဥပဒေဖြစ်လာလို့လဲရှင်လဲပြောလဲဆိုကာမဘဝဖြစ်ရောအဲ့ဒီစီမှာသမုဒိယသစ္စာဖြစ်ဒါသမုဒိယသစ္စာလေတဏှာကောင်းဆောင်တဲ့ကံတရားတို့သမုဒိယသစ္စာတဏှာဥပါဒံကာမဘဝအဲ့ဒါကိုပစ္စည်းပါအကြောင်းရှင်းရမာမလေးမာမနာပစ္စည်းပါအကြောင်းရှင်းရမာမလေးမှာတဏှာဥပါဒံဘဝအဝိဇ္ဇာဒီတာမဆိုတဲ့အကြောင်းဉာဏ်မှာဖြစ်ပြီးတော့ယခုဖြစ်စေပစ္စည်းပါကာလဆိုကာလသုံးပါးထဲမှာအတိတ်ကာလဝင်နေပြီးတော့အတိတ်ကာလယခုဖြစ်စေပစ္စည်းပါကာလနောက်ဖြစ်တဲ့အနာဂတ်ကာလလို့ကာလသုံးပါးပြအဲ့ဒီကာလသုံးပါးလုံးနာမည်ပြီးတော့အတိတ်ကောဒီလိုအဝိဇ္ဇာတဏှာဥပါဒဘဝတဏှာကအမိဘကအကျဉ်းချောင်းချင်းရမှာကအကြည့်ဒီတဝဲကိုစမ်းမှုပေါ့ဒီဓာဏိဘလပြည့်စက်ကပစ္စုပန်မှာအကျိုးနာပါဝိညာဉ်သာလဘသာဝိညာဉ်နာပါဒီဓာဏိဘုတဝဲပြည့်စက်ပစ္စုပန်မှာအကြောင်းတရားငါးပါးတဲ့ရဏဥဒ္ဒနာဘောဝိဇ္ဇာတိကံကအနာကအကျိုးချင်းရမှာပါဝိညာဏဥဒ္ဒနာဘာသာဝေဒနာအနာကအကျိုးချင်းရမှာပါအဲ့ဒါကိုပြအတိတ်ရဲ့ပစ္စည်းပံရဲ့အနာကရဲ့ပြဒီနေရာမှာယခုဖြစ်စေပစ္စည်းပံကံကပရိစ္ဆသမုပ္ပါဒ်ဝိညာဏဘောနည်းမှာယခုဖြစ်စေသည်ကံမြေဘောဝိညာဉ်တဏှာပါဒဝိညာဉ်ခန္ဓာနာမူပစ္စည်းပံယခုဖြစ်စေယခုဖြစ်စေကြဲလိုက်တဲ့ကမှာတဏှာဥပယ်တဲ့အပေါင်းကိုချက်ပုံရမှုချက်အခုတရားထိုင်နေတဲ့ခန္ဓာကြီးပစ္စည်းပံလေအဲ့ဒါယခုကိုကြဲလိုက်တဲ့ကမှာတဏှာဥပယ်တဲ့ခန္ဓာအဲ့ဒီပစ္စည်းပံခန္ဓာမှာတဏှာစိတ်ဒီခန္ဓာကဏ္ဍဝင်နေတဲ့တဏှာစိတ်ကမှာခန္ဓာကိုခင်တဲ့စိတ်ကိုတဏှာလို့ခေါ်ဒီခန္ဓာကိုခင်တဲ့ခန္ဓာကိုယ်ကြီးကိုမြားတဲ့ခန္ဓာကိုပြင်မှမှကြောက်တဲ့တက်တာအောင်ဘယ်လိုလုပ်ရကောင်းလဲဘယ်လိုနည်းရကောင်းမလဲအဲ့ဒါတဏှာလို့ခေါ်ခင်တယ်အဲ့တော့မရှိရမနေနဲ့မလုပ်ရမနေနဲ့ဆိုတာကဥပဒေနဲ့ဆွဲပြီးဘယ်လိုမှမလုပ်မလုပ်မနေနိုင်ဘူးဆိုတဲ့စိတ်ကဥပဒေလို့ခေါ်ရှေ့လိုက်ကြောင်းလိုက်ဆိုဓမ္မဝါဖြစ်ရောသမုဒ္ဒယသစ္စာကြတယ်ပစ္စည်းမှန်ကဒုက္ခမစ္စာပစ္စည်းမှန်ကဒီအကြောင်းတရားသုံးပါးရှိနေတဲ့ကံကြတော့
သမုဒိယဒုက္ခဖြစ်နော်ဒုက္ခသမုဒိယဖြစ်ရောနောက်လည်းပြီးတော့အတုဘဝတုန်းကလည်းဒုက္ခသမုဒိယနဲ့ဒုက္ခဒုက္ခသမုဒိယနဲ့နေတယ်ပစ္စည်းဘာကာလမမူနေဒုက္ခသမုဒိယနဲ့မူနေသမုဒိယဒုက္ခဒုက္ခသမုဒိယနဲ့မူအနာဂတ်မှာလည်းဒီတန်းဖြစ်ပေါင်းမယ်ကဲဥပိယဥနာပိယနာဒုတိပိယမွေးလိုက်ဒီလိုက်မွေးလိုက်ဒီလိုက်မွေးလိုက်တာဒါတော့ရှိတော့မှာပဲသာမင်းတို့ဘယ်ခန္ဓာရရမွေးပြီးလို့ရှိတော့လဲခန္ဓာရင်းကြီးမွေးတာနဲ့ဒီတာနဲ့ဒါပဲရှိတော့မွေးပါပြီဆိုရင်သူ့ပရိသတ်ကြီးဟောဒီဒီမွေးလာတဲ့ကလေးကြီးသူ့ပရိသတ်ကြီးဩသူ့မာရုကိုဉာဏ်တော့မင်းမာရုလို့ဒုက္ခကြီးဆိုင်ရမယ်မာရုလိုအိုလာမေနာရုကိုနာရမယောဂာကြီးဖြစ်ရဖို့နောက်ဆုံးဒီကြီးတရားနဲ့ဆင်ကြရအောင်မှာပါအိုးဒီနဲ့မာရုလိုဒုက္ခများတော့မှာပဲဉာဏ်ကအဲ့ဒါကိုစဉ်းစားအဲ့ဒါကိုစဉ်းစားရင်ဒီတဲ့ပုဂ္ဂိုလ်မန္တန်များတို့ဝိပွားလာတဲ့တတ္တဝသင်္ကာရမန္တန်များတို့ဖြစ်ပေါ်လာပြီးပစ္စည်းချင်းသာချင်းဆုံးချင်းဖြစ်ရင်ပြတ်မှာဝေးရင်ပြတ်မှာနည်းနည်းလေးကြာမယ်နည်းနည်းလေးရင်မှာဒါပေါ့ဒီတော့ပုဂ္ဂိုလ်တွေကြည့်မွေးဖွားသူရပိုင်းတွေမှာသိသွားတဲ့ပုဂ္ဂိုလ်ရှိနတ်သားလေးမှာသိသွားတဲ့ပုဂ္ဂိုလ်ရှိတယ်။နှစ်ပိုင်းလေးမှာသိသွားတဲ့ဇန်နှစ်တွေမှာသိတဲ့အသက်20ပြီးမှသိတဲ့30ပြီးမှသိတဲ့20ပြီးမှသိတဲ့50ပြီးမှသိတဲ့60ပြီးမှ60ပြီးမှ60ပြီးမှ80ပြီးမှသိတဲ့ပုဂ္ဂိုလ်တွေအများကြီးပဲ။သိရှိရွက်လူကမှာနတ်သားလေးရစီမှာထားတာလေ။မိကပြောခဲ့တယ်။ဘာလို့အသက်ရှိတယ်လဲ။ဘုရားကမသားလို့ဘာလို့အသက်တူတယ်လဲတူတဲ့ကောင်လို့ပါဠိပါရကံများတဲ့ပုဂ္ဂိုလ်တို့ကအသက်တူစီတဲ့ပါဠိပါရကံမရှိတဲ့အသက်ရှင်စီတဲ့လောကကြီးဒိနာကြီးကိုယ်ကမငင်းဆဲတဲ့ပုဂ္ဂိုလ်တို့တတ္တဝါတွေပေါ်မှာမငင်းဆဲတောင်းတဲ့တောင်းငင်းဆဲမှုမရှိဘူးဆိုရင်လောကကြီးငင်းဆဲတဲ့ပုဂ္ဂိုလ်ကယောဂဝိရဏတွေများတယ်အဲဒါကိုဘာကြောင့်ယောဂာရီများတယ်လဲကိုလုံးပြတဲ့ကိုအကြောင်းတရားတွေလုံးနေပြီးသားအတိတ်ဘဝတွေကမကောင်းကြောင်းတွေကြိုးစားလာလို့ဝိစုကဘာမှမကောင်းတဲ့အကျိုးကိုပေးတယ်အဲဒါလို့ကိုမကောင်းတဲ့ကံတွေဒီကိုမကောင်းတဲ့အကျိုးကိုပေးနေပါလားလို့အကြောင်းအကျိုးကိုကံနဲ့အကျိုးကြီးကိုကြကြနာနာဂါဂနာနာနားလည်ပြီးဆိုရင်အဲ့ဒါအလေတဲ့ဘုရားဘာသာဖြစ်ပါတယ်သမဂရသမာဓိဖြစ်တော့သမဂရသမာဓိဖြစ်တဲ့အဲ့ဒီပုဂ္ဂိုလ်မူလနဲ့အလေရဗုဒ္ဓဘာသာတို့ကိုဇာနတမာတို့ဒီလို့ဖြစ်လူကကောင်းတာတွေလုပ်တဲ့ကဇံဖြစ်အောင်ကြိုးစားမယ်ဇံစိတ်ပေါ်အောင်ကြိုးစားမယ်ပရမေသာဝိတ္တဝိဇ္ဇာပြီးတော့ဣတိကရာဇာနဲ့ပရမေသာတို့ရဲ့တတ္တဇံလုံးစားဇာနိဇာနိကအကုသတတ်တယ်ဝိပဿနာဉာဏ်အောင်တော့ပေါ်အောင်လို့မလုပ်တာအထေတံဗုဒ္ဓဘာသာပုဂ္ဂိုလ်ကဉာဏ်တော်ခန္ဓာတကယ်လုံးအကုန်သိတယ်အကြောင်းကျိုးဆက်ဆံမှုနားလည်တာခန္ဓာလေးကတော့ဒီဒုက္ခဉာဏ်ဒုက္ခကိုသိတယ်ဒုက္ခသမုဒိဉာဏ်ဒုက္ခဖြစ်ကြောင်းသမုဒိယသစ္စာကိုပြောရမှာပြီးတယ်ဒုက္ခနိရောဓဉာဏ်ဒုက္ခချုပ်ငြိမ်းခြင်းတော့ကိုနားလည်တယ်ဒုက္ခနိရောဓကာမိနေပရိပါဒဉာဏ်ဒုက္ခချုပ်ငြိမ်းကြောင်းကိုနားလည်တာလေသစ္စာလုံးကအော်ဒုက္ခသစ္စာကအခုတရားဟောတရားနာမိတဲ့ခန္ဓာကြီးတို့တရားနာနေတဲ့ခန္ဓာကြီးဒုက္ခသစ္စာဒီပုဂ္ဂိုလ်ကလေးချမ်းကြီးစည်ရင်းအမြင်နဲ့စည်ရင်းနေမိမိဥဒ္ဒထာကြီးမနောချင်းမြင်တော့တဲ့အတ္တတုပ္ပိစည်ရင်းနေနေတယ်ဘုဒ္ဓဘာဝကိုမြင်အောင်ကြည့်ရမယ်တရားတော်မှာတို့ခန္ဓာဒုက္ခကိုကိုကြည့်ရမယ်ဒုက္ခသစ္စာဒုက္ခသစ္စာလို့တရားတော်သူကဟောတော့ဟောတယ်ဘာလို့ပြောနေပါ့မလဲဘာလို့ဒုက္ခသစ္စာလို့ဟောနေပါ့မလဲကွာကြည့်မှသိမြင်ရင်တည်းကြီးတော့ခန္ဓာကိုယ်ကြီးကဘုရားဟောပြန်လားဒီကဟောပြန်လားသိလားဘုရားနှိစ္စပြဒီကနှိစ္စလားသိလားဩဒုက္ခဒုက္ခဒုက္ခခန္ဓာဒုက္ခခန္ဓာဒုက္ခဩစီးရတဲ့ခန္ဓာစီးပြီးမကောင်းလိုက်တာကြောက်စီအောင်တောင်းတဲ့ခန္ဓာကြည့်ပါမလားပုဂ္ဂိုလ်သိလားဒါကိုမျက်စောင်းနဲ့ဒုက္ခသစ္စာတိစံတောင်းလို့ဒီဒုက္ခသစ္စာယုံနာမသင်္ခါရတရားတို့ကိုမြင်ရပါဘူးဒီပစ္စည်းတို့သဘောကိုပရိဇာဏံတော့ကိုယ်ပိုင်ဉာဏ်ဖြင့်ထိုးထိုးထိုးလို့ဉာဏ်ကြည့်ပါလေ။သမုဒယသစ္စာပဇံတော့ရှင်ရဲ့ကြောင့်ဖြစ်တဲ့သမုဒယသစ္စာပဇံတော့ပယ်ဆုံးတတ်မှာဖြစ်
တကယ်တော့ခန္ဓာကိုယ်တိအခုဒကာရမတို့ဟောဘုန်းကြီးတို့ကမလွတ်မဲ့လို့မပြောဘူးမရှုနဲ့မပြောင်းမဲ့လို့မပြောဘူးအမှန်နဲ့ခြေပြောင်းလို့ရတို့တော့ကြည်ခန္ဓာကိုယ်ကြီးကိုဖြင်းနေတယ်ခန္ဓာကိုယ်ခြေပိုင်းလို့လည်းရှိနေတယ်တဏှာခန္ဓာလို့လည်းဒုက္ခကြောင့်သမုဒ္ဒယအိစ္ဆာပြင်းနေတယ်ဒါဒိဋ္ဌနာအစဉ်အမြဲဒီတန်းရှိခန္ဓာကိုယ်ခင်းနေတယ်မြတ်သမုဒ္ဒယသစ္စာဖြစ်ပုဂ္ဂိုလ်ခင်းတာလဲသမုဒ္ဒယသစ္စာပဝန်းကြီးခန္ဓာဘွားကြီးခင်းတာလဲသမုဒ္ဒယသစ္စာဒါသမုဒ္ဒယသစ္စာညာစုမတတ်နေတယ်ဆိုရင်ငါခန္ဓာညာဘာလို့ကာမဘဝပြေလောဘကာမဘဝသစ္စာဒိဋ္ဌာဇာတိဒုက္ခစီတယ်နှလုံးမသားရတဲ့ဒေါသကာမဘဝသစ္စာနေရဆောင်ပြီးဖြစ်စီတယ်။မောဟကာမဘဝသစ္စာတရိစ္ဆာဇာတိဖြစ်စီတယ်။ကဲဘုရားနာနဲ့လောဘဒေါသမောဟတွေခိုင်းတာကိုလုံနေရင်လောဘနဲ့ခိုင်းနေမယ်ဒေါသနဲ့ခိုင်းနေမောဟကိုခိုင်းနေမှာဒါလားဘယ်လို။ပုံနာပြီးချက်နေတယ်။ခန္ဓာခေါင်းအမျိုးမျိုးပြောင်းရအောင်ဘယ်လိုတော့ဆရာတော်နဲ့စဉ်းစားမင်းတို့ကတော့အရှင်သုလနာကမကြည့်ဘူး။မရှင်တို့တပည့်တော်မတားပြားနဲ့ပူပါမပြောနဲ့အခုပူနေတဲ့ဝင်နေတာ။ဟာအချက်ကလည်းဒီကလည်းအခုလူလူပြင်းကြီးတဲ့မှာထိုင်တာမကြည့်ဘူး။ငါဇီတိကြီးဆိုတာဒီလိုငါနိုင်ငံမှာဘယ်လိုအရင်လုံးကတော့စာရတယ်ဒီကိုရာလေးလေးနေကနိုင်ငံရောက်တော့တာမာဇီတိရင်မြင်လဲရောက်တော့ဩဂျူနီယာမှာဒီမထီကြီးရှိစမ်းထားတာဒီရောဘာလဲအဘခင်းသားတို့ကြောက်ပြန်ပြီးကြောက်ပြန်ရတယ်အပင်ကလူကလည်းအိုးတက်ပြီးတက်ဘလို့ရှာနေမှာဒါပေမဲ့ဤကံပြီးမှတည်းလောကတူပြီးငွေကြေးကိုကြောက်တော့ဒီတော့အာထုံနေပါလေခင်ဗျာပူရာလေးကြတဲ့ပူရာဒီပူရာကမပြောတော့ပဲငါချင်လို့အခုကြီးငွေရင်းကဒီအူတာတဲ့ပိန်တန်ကတိပင်မနဲ့တကယ်လို့မိလောင်ရေးပြီးနေရတဲ့ငွေကြီးငွေရင်းနဲ့ချင်းတွဲဒီဒုက္ခကမပြောဘလို့တတိတော့နာဝီစီငရဲကိုကြောက်တော့ဒီဒုက္ခကိုသိတာအားထုတ်နေတာပါခင်ဗျာ။ဟော။စီရတဲ့ဒုက္ခဝေဒနာဘာလို့သိတာလဲဆိုငရဲဒုက္ခကိုကြောက်လို့ငရဲဒုက္ခကိုနောက်တဲ့အတွက်မှာအပင်လေးကိုမရောက်ရအောင်အားထုတ်နေပါတာနေပါနဲ့။အဲ့ဒါလည်းပြော။မူရသင်ကမူလို့ဆိုရင်မူမြင်လေးမှာထိုင်မှတ်တာစဉ့်တုံးဟိုရင်းစီ။ဟိုငရဲဒုက္ခကိုလွတ်ဖို့လို့ဇေဝလုံးလာဝရိယနေပြီးဒုက္ခအားထုတ်တာ။အဲ့လိုဗရာတရားတွင်ပြီးတော့ကျေးဇူး။ဟောခန္ဓာဟာတကယ်မကောင်းပါဘူး။ပုဂ္ဂိုလ်နားလဲ။ရှိတဲ့သူတော်ကောင်းတွေကလည်းဥပမာ။ဟောရှိသူတော်ကောင်းတွေကဒီလိုကြင့်သွားတာဘူး။ဒီလိုအားထုတ်သွားတာဘူး။အခုမတ်ခန္ဓာကိုယ်ထဲမှာကိုတရားနာနေတဲ့အချိန်မှာဖြစ်ပေါ်ပြန်နေတဲ့ဝိညာဉ်။တရားမတ်တဲ့ကမ္မဖောက်ပြန်တဲ့ဝိညာဉ်။ဒီဝိညာဉ်ကမပြောပေါ်တဲ့သတိသာဘုံမျိုးဘူး။ကျင့်ပိုက်တော့မရစရာရှိ။အဲ့ဒီဒီမဲ့တော့ငင်းအပြင်ကတန်ဆူးကြီးရဥစ္စာဒီနေ့မှာအဲ့ဒီချောင်းကြီးကတန်ဆူးကြီးချောင်းကြီးအဲ့ဒီတန်ဆူးကြီးကိုသူရဲ့အကုသိုလ်ကံကပြစ်ချလိုက်တဲ့အဘောကပြီးလို့မရအောင်အဲ့ဒီတန်ဆူးရဲ့တဲ့မှာအကြဒီမဲ့တော့တင်ဆူးကြီးအဘောကပုံထားတာဘယ်လိုမှပြီးလို့မရချောင်းထဲမှာမျောပြီးတော့ပူလာဘူးဘလောက်ပူလာလိမ့်မယ်ဘလောက်ဆင်းရဲလိမ့်မယ်လဲကြည့်အလုံးအုံဆင်းရဲတင်တာကြည့်အဲ့ဒါကိုပြန်ပြီးတော့တခါတည်းဆင်းရဲတဲ့ဝိရဏတွေပေါ်လာပြီ။ဟောဒါဥပ္ပဒိဒုက္ခသစ္စာတွေဖြစ်နေတာ။ခြေကမင်းတို့ဒုက္ခမရှိဒီဒုက္ခကမပြောဘလောက်ကြီးပဲ။မဆောဘုန်းကဒါကိုဥပမာပြ။ဒုက္ခနာဒုက္ခအဓိကတပံအဲ့ဒါဒုက္ခနာဆင်းရဲခြင်းဒုက္ခဝေဒနာကိုပြီးကံပြီးကျူလာအတုကိုကြည့်ပါ။ဒုက္ခချမ်းသာခြင်းနေရာကိုအဓိကတပံမြတ်အရင်ဟောတယ်ဒီဒုက္ခကမ္မဒုက္ခရမှာသွားစိယခမ္မချမ်းသာရမည်ဒုက္ခကြီးကိုတောက်တဲ့ဒုက္ခဒုက္ခကလေးကိုဆွံ့လည်ရတဲ့တိကံရတဲ့ချမ်းသာကြီးကိုလိုချင်တဲ့ပုဂ္ဂိုလ်ချမ်းသာကလေးကိုဆွံ့လည်ရမည်ချမ်းသာကြီးကိုလိုလားတဲ့ပုဂ္ဂိုလ်ချမ်းသာကလေးကိုဆွံ့လည်ရစိယကြီးကိုတောက်ရင်စိယကလေးကိုတိကံဒုက္ခကြိုးစားရကမ္မဒုက္ခကြီးမှာဒုက္ခအဘိဓိကုကကုအောင်ချာရဝိရိယတင်ပြီးကျူးစားရကျူးစားမှများလာတော့မှဒုက္ခမင်းလို့ဒုက္ခမို့လို့ဒုက္ခဆုပြီးလွတ်ဖြတ်သွားတာဘယ်သမားမို့အခုဘုန်းကြီးတို့ဆိုရင်ငယ်လေးကပေါ့
ญาติญาณุภาวะนี้เนี่ยได้เล่นน่ะมันอยู่ในนั้นบลาปิเนี่ยบ่งเนี่ยทุกข์ปริปรากฏทุกข์ปริปรากฏเนี่ยทุกข์ปริปรากฏทุกข์ทุกข์ทุกข์นี้ก็ไม่รู้สิทุกข์ปริปรากฏเตยาธรรมะญาติมาสิ้นสิ้นเยเยโหดิภาวะขันธ์ญาณดาบิเมอะนี้ทุกข์เวทนาโกอะเสนะขันธ์ญาติปุคคลอุปิจังตุไม่ ဒီကြံပြီးမှန်ရဲ့တရှိခြင်းမှာမြင်မြင်တရားတွေ့ရတယ်။ဘာလို့ဒုက္ခဝေဒနာတွေမြင်မြင်တမ်းတွေ့ရတယ်လဲ။အတိလုံးနေပြီးတော့အတိတ်ကိုကနေလာပါရမီဖြစ်လာတဲ့အမှန်ဝိပဿနာတိကအထုလာ။ခဏိကသမာဓိလောက်ရောက်ဝိပဿနာတရားတွေကိုအထုလာတဲ့အတွက်ဇောပုဂ္ဂိုလ်ဒီဘဝမှာတရားအားထုတ်တဲ့တရားတွေကိုညာကျင်တဲ့စိတ်ကိုပြန်ချောင်းအထုတဲ့အခါမှာဒုက္ခကိုအရှိတမ်းပြီးတော့မြင်မြင်တရားတွေ့ရတယ်လို
င်းတွေရရမယ်တယ်တချို့ပုဂ္ဂိုလ်တွေကြတာသုတပတိမရာပုဂ္ဂိုလ်မလေးကအတိတ်ဘဝတွေတမချတွေကြီးကမှာတမထတွေကြာသုရမြာလာတော့မှတရားရောက်အားထုတ်တဲ့ကောင်မှာထိုင်လို့မရတဲ့မှာချမ်းသာတာနဲ့ချမ်းသာနေမယ်တယ်ချမ်းသာပြီးတော့ဒုက္ခဝေဒနာနဲ့နေရတယ်ဒုက္ခဝေဒနာမပြောတော့ဘဲဒုက္ခဝေဒနာနဲ့နေရတယ်ဒါပေမဲ့ဒုက္ခဝေဒနာနဲ့နေရတဲ့တော့ဇန်စိနဲ့နေတဲ့ပုဂ္ဂိုလ်တရားကြဖို့မလိုဘူးအလွန်ကြောင်ရောဒုက္ခပရိပါဒပုဂ္ဂိုလ်ဒီတရားကြတာအလွန်ကြောင်ရောဘုရားရချင်မှရမယ်တော့အများကြီးပါနေပြအောင်အကျိုးပုဂ္ဂိုလ်တွေကြတော့ဒုက္ခဒုက္ခမရိယာပုဂ္ဂိုလ်။မလည်ပြီးတော့အတိတ်ဘဝတွေကပါလို့ရှိတဲ့ကံမှာဝိပဿနာအထုံးနဲ့တမထအထုံးနဲ့တမထနဲ့ဝိပဿနာနှခုတမထယန္တိကဝိပဿနာပြအထုံးနဲ့ကံဖြစ်လာတဲ့ကံမှာဒီဘဝရောက်တော့ဒုက္ခဝေနာပေါ်လဲဒုက္ခဝေနာပေါ်လဲဒုက္ခဝေနာဖြစ်ဖြစ်နေမြင်လိုက်ဒုက္ခဖြစ်ဖြစ်နေမြင်လိုက်ဒုက္ခဒုက္ခပရိပါဒပုဂ္ဂိုလ်ကြတယ်တော့ဒီပုဂ္ဂိုလ်ကတသိချင်းမှတရားရမှာဒီကဒုက္ခဒုက္ခပရိပဏာပုဂ္ဂိုလ်ဉာဏ်ရည်မြင်မြင်တရားကြည့်ဆိုတော့ဒုက္ခပရိပဏာပုဂ္ဂိုလ်တော့ဉာဏ်ဉာဏ်မှုမရှာမရနိုင်ဘူး။ဒါတရားရမတချို့ပုဂ္ဂိုလ်တရားနဲ့တရားမတူဘူး။ဘာကြောင့်မတူတာလဲ။ကိုယ်ဖြစ်လာခဲ့တဲ့ပါရမီကြီးမတူလို့ဒါလေးတော့နားလည်သား။တရားမတော်ဗရန်ရှင်မတူဘူး။ပါရမီဖြစ်လာခြင်းမတူဘူး။ကုသိုလ်ကံခြင်းမတူဘူး။တချို့ပုဂ္ဂိုလ်တွေငငယ်လေးနဲ့ဘာသာကြီးကိုအားကောင်းဘူး။ဒီလိုခလေးလေးကြည့်ဘုရားခလေးလေးသံဃာတော်များတို့ချက်စီဥတော်ဥတော်ဟုတ်တယ်။သင်ဖို့တော်မလိုဘူး။ဒီခလေးလေးကကြားလေးတို့မိန်းကလေးတွေငငယ်လေးတွေရှိသေးတယ်ချစ်သူချစ်တဲ့။ဒီတို့လိုလေးကြီးတာဥပုသ်ဆောင်ဖို့တက်လာတယ်မိဘတွေကမိဘတွေတောင်းမဥပုသ်မဆောင်သူတို့ကဥပုသ်ဆောင်တယ်။မိဘတွေတရားစကားမဝင်သူတို့ကတရားစကားဝင်လာတယ်။အတိတ်ပါရမီကောင်းတဲ့ပရိသတ်တွေမျိုးစုံကောင်းလို့ဘာမောပါရမီကြီးဖြစ်လာတဲ့ပုဂ္ဂိုလ်ရဲ့ပရိသတ်ကိုမျိုးစုံကောင်းတဲ့ခါမှာယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်ယဟန်တန်ဃာတော်တွေလည်းအဲ့ဒီလိုပဲအတိတ်ကပါရမီမျိုးစုံအားကောင်းလာတဲ့ပုဂ္ဂိုလ်တွေကဒီတရားပဲလို့ပရိယတိကိုဒီပြောပါအောင်ညပရိယတိကိုဒီကသိပြီတော်ပြီကပရိယတိကိုလို့ဆိုပฏิပတ်ကိုဇောက်ချပြီးအလုပ်လုပ်သံဃာဝင်ဝေးကတခုလေးကိုအရှင်ပြင်းကြီးဇောက်ချပြီးအလုပ်လုပ်တော့တာဘာကြောင့်လဲအတိတ်ပါရမီဓာတ်ကံပါလာတဲ့ပြုတော်ပြုမှာဒီလိုလိုရှင်နေစိတ်ရှိတာဒီနေ့ရောင်းရင်လို့တဲ့ထုံးလေးပြုပါဘူးအခုတော့မေတ္တာနဲ့မြတ်စကံကိုလို့ဖြစ်တယ်ဆိုရင်အတိတ်ပါရမီဓာတ်ကံပါကြသို့သောအာဇီသောဘလဝကုသိုလ်နဲ့ဒုက္ခလာကုသိုလ်နှစ်ခုပဲရှိတချို့သောပုဂ္ဂိုလ်တွေကုသိုလ်တော့ပါတယ်ဒုက္ခလာကုသိုလ်အာငဲတဲ့ပုဂ္ဂိုလ်အာငဲတဲ့ကုသိုလ်ဝါသနာမပါတဲ့နေရာနဲ့အာတုပြန်တော့နေဒီကြိုပုဂ္ဂိုလ်ကိုနည်းနည်းစမ်းစမ်းကြည့်ဖြစ်ပြီးသွားတယ်။အချောင်းကုန်ကုန်ကုန်လို့ဆိုကြမှာတော့ပုံတည်းရှိ။ဒီဆိုင်ရဒီကမ္မကြီးအတွေ့အကြုံတွေနဲ့မင်းတို့ကအချောင်းကြည့်တယ်။ဒီမှာဒုတိယချင်းတရားတဲ့အင်းညာဝါဒတရားပြတယ်လို့ဒီလိုနဲ့ပဲဒါပထမကြီးစဉ်းနေဝင်နေဝင်ရတယ်ဒီဒီပြီးမှဘုံတော့စကားမှန်းချောင်းကိုဘိုးတဲ့ဝင်လို့ရှိတော့အင်းကနားမီရှိလိုက်လို့ဒီဒုက္ခကို။သွားစီမလားစဉ်းစားလိုက်ဒီဝိညာဉ်ကြီးယောဂီနာလို့ပြောလို့ဟောတခါတည်းဒီပုံစီပေါ့လေဟုတ်လားမောင်ခိုးယောဂီကိုတရားမောင်ခိုးရောက်တာကိစ္စမကြည့်ဘူးဟုတ်လားဒီကမှာမောင်ခိုးလို့ကိစ္စမကြည့်ဘူးဒီကနေ့မှာမောင်ခိုးလို့မရဘူးဟုတ်လားသင်ချင်းတကသင်မင်းကစစ်တဲ့ကညမညာကမ္မမဇ္ဇာကစစ်စေးတဲ့ကမ္မ
ဒီတရားအားထုတ်တယ်ဟုတ်ရင်အာကျွန်တော်အားထုတ်ခဲ့ပါတဲ့တရားမြောက်ဆရာတော်တရားစကားမှာလေဓမ္မတော်မှာတရားအားထုတ်တာဆရာတော်တရားပြလို့ဦးကြီးတရားပြလို့တရားဆရာကျွန်တော်ဝင်ပါတယ်ဟုတ်လားဒါဆိုရှင်ကိုပြပြထိုင်နေလားဘယ်နဲ့ကျတဲ့စစ်တဲ့ချောင်ဖြစ်တာလားဆိုင်ကဘယ်လိုမျိုးဝင်ရတဲ့အားထုတ်ရလားပေါ်ခိုးလို့ဒီမှာမင်းလို့ဘုရားဟိုယမရာဇာယမမင်းကမြေတဲ့အခါမှာအဲ့လို၆ခက်၆ခက်ဟို၆၆ချောင်းအချောင်းလုံးနေတဲ့ပုံပေါ်မောင်ခိုးတဲ့ယောဂီကြီးကဒီကျွန်တော်ဟုတ်ပါဘူးယမစကနာတော့ဘာလို့လဲဒါကလည်းမင်းအချောင်းကိုမခံနိုင်တဲ့ပုံကြီးလို့ဟုတ်လားဆေတော်အသာဒီပုံကြီးနဲ့အပြင်းနဲ့အချောင်းကိုမောင်ခိုးလို့နေနေတွားပြီးအဲ့ဒီခါကြတော့မှအဲ့ဒီကမောင်ခိုးလို့ကလည်းအခုပေါ်တာအခုမပေါ်ဘူးဟုတ်လားဘုရားတရားတော်တဲ့ကိုတော်ကတော့ကိုယ့်အကူအခြေနဲ့ပြည်တော်ပြောနေတာဟောနေတာဒါတဲ့အချောင်းကိုမှပြောနေတာဟုတ်တယ်ဒီကိုယ်တော်သိတာမဟုတ်ဘူးအပြင်းကဘူးပဲသိတယ်ရှင်းနေနော်ပြီးတော့ဘသူအသိဆုံးနဲ့ကိုယ်သိနဲ့ကိုယ်အသိဆုံးမယ်ကိုယ်သိဆုံးမယ်ဘသူမှသိတာမဟုတ်ကိုယ်သိတော့ကိုယ်သိဆုံးမယ်ရှင်းအောင်ရှင်းရလားအဲ့တော့ဟိုမှာစစ်စေးယူနေတဲ့ခါမှာနားလည်ဘူးနော်ဘဝတက္ကနာရဲ့အစစ်အစစ်ကိုအဲ့ဒီသမင်းနဲ့တည်သွားတဲ့အခါမှာဒီကနေ့ကလာမှာဘုမမမိတ်တို့မျောနေမျောပြီးတတိမရတော့အဲ့ဒီကစစ်စစ်ခံရစစ်စစ်ခံရတရှိမှာကုသိုလ်တွေဘယ်လိုရှိကြလဲကုသိုလ်တွေလုံးတလားတရားအားထုတ်တဲ့ဒါနကုသိုလ်ဘယ်လိုရှိကြလဲသီလတရားတွေစောင့်ကြည့်ရရဲ့လားသီလတရားတွေပြီးတော့အောက်ထက်စောင့်ကြရဲ့လားဒီလက်ကသီလမှာစောင့်ချောက်ပါတယ်ဘယ်စလို့ဒီနေ့ကိုစားတယ်ဟုတ်လားဒီနေ့ဒီယူပြီးတော့ဝန်ထဲကျကောင်းကြီးပေါက်စားနေတယ်ခေါင်းဆွဲလေးစားတာပဲတမင်းတော့မစားပါဘူးဟုတ်ကဲ့လားအဲ့ဒါလို့ကောင်းပြီတော့ကိုဒီနေ့ယူပြီးတော့တန်ခါချင်းမှဒီနေ့လည်းဘုရားရှင်မှဒီနေ့ယူပြီးတော့ဒီနေ့ကိုပြည့်စုံတယ်လို့ကြည့်ကိုအဲ့ဒီဒီနေ့ကိုကျိုးတယ်ဒီနေ့ကိုကျိုးတယ်စင်းနေတယ်ဒီနေ့ကနားပြည့်ဝအောင်ထုတ်ဆောင်ဆောင်တာဒီကြောင့်မျိုးကျေးဇူးရဘုရားလို့ဆိုရင်ဒီစားချမ်းရှိဘူးဘာလို့ဒီစားတာဟုတ်လားယန္တဝါနဲ့ဆို95ဝါရှိပါဘူးဒီဆလာမဒီမပြောနဲ့ချစ်ချင်တာဖြစ်ဘယ်တော့မှဘူးဒီမကောင်းချက်တွေမစားဘူးဘုမအစာယောဂဖြစ်လို့ဆရာတော်ကအသေးအတာအရှင်ရဲ့မစားလို့စဉ်းမှုမဟုတ်ဘူးလို့ဒါမှမဟုတ်မခံနိုင်ဘူးလို့မခံနိုင်အောင်ပြန်အဲ့ဒီကအမလို့ကဘုရားဆရာဦးနဲ့ဆရာဦးအရင်ကဆရာဦးအတိအကျအဲ့ဒီမှာချက်မင်းကြီးတွေကတောက်ဖို့တယ်။ဒါမင်းကြီးကတောက်ဖို့အဲ့ဒါကိုအစာရောဂါပြုလို့ဘုလိုကအရှင်းမပြေတဲ့ဒါမင်းကပြီးလည်းပြီးရောမအဘသည်ကြီးဒါမဲ့ဆရာတော်ကြီးကလည်းဒါကဒီအာရမကိုပါဘူးမင်းကယောဂါမင်းယောဂါကကြီးအမှုကြီးချက်မှတ်မှာဒီရှိတော်ကြီးကမောင်းပွားအဲ့ဒါကြောင့်မလို့ဒီဓမ္မကိုတည်းအရင်ရှိအောင်ဒီဘာနာဒီဒီဘာနာတို့ဘယ်လိုသိလို့မသွားနိုင်တဲ့ပုဂ္ဂိုလ်ကဒီဘာနာနဲ့တမန်ခရီးကိုသွားနိုင်တဲ့ပုဂ္ဂိုလ်ဒီဘာနာမသိဘူးဟုတ်လားအဲ့ဒါလည်းဒီဘယ်သွားဖို့တမန်မပြောနဲ့ကိုသားပြတယ်ကြောက်တော့မပတ်နဲ့ဘယ်လိုမှထားလို့တဲ့တော့ပဲလည်းမဖြစ်နေတာအခါအစားဒုက္ခများလို့အဲ့ဒီတော့အဲ့ဒီတစ်ခါတော့ခမင်းတွေကတော့ဘူးတကယ်အဲ့ဒါရှင်းရင်ပြည်တာနဲ့နောက်တနေ့ကြတဲ့သူတောက်ကနေမတောက်တော့ဘူးဒီကံကြောင့်ချစ်ချင်းဒီအာပတ်တင်တော့ကိုယ့်ကိုယ်ကိုစိတ်မတော့ဖြစ်ချစ်ချင်းဒီကံကြားလိုက်ပြီးနေပြီးရရှိဖို့ဒီကံကြားလိုက်နိုင်ကြဦးမင်းပါစီပါဒီကံကြားလိုက်အဲ့ဒါကိုယ်တိလာကိုအဲ့တော့အမှုမဖြစ်နေနေနေဒီကံကြားလိုက်တခါမင်းကလေးတခါတည်းအစစ်တကမတိပတိသွားတာအာပတ်တင်သွားတယ်ပြီးပြီးတော့တခါနဲ့ဒီနေ့နဲ့ဒရီပြည့်ပြီးတော့အာပတ်တင်သွားတာရှိချစ်ချင်းဒီကံကြားလိုက်ကိုယ်ဒီလာကိုလုံးလုံးအောင်ကျူးစားကြမပေါ့မပြောင်းမကြောက်မပြောင်းမပြောင်းအောင်ကြောက်ကြောက်ကြားကြားမရှိတော့လက်ဖြင့်ကျူးစားရအဲ့တော့ဒီလာခိုင်မြဲလို့ဆိုတမာတိဆိုတတိပ္ပံတတိမျိုးနဲ့တတိမြဲလာတဲ့ကခန္ဓာကိုယ်တစ်စလုံးမြင်နေချုပ်ကြည့်တဲ့ဒီတိုင်းမှာဒုက္ခသစ္စာကိုပိုင်ပိုင်မြင်မြင်တော့မြင်တော့တာဒုက္ခကိုမြင်လို့ဒုက္ခမုံမြန်ပြီးပေါ်သွားတာဒုက္ခအဆုံးလို့ဒီရရှိသွားကြပါလို့ဥပ္ပဝါကုန်ကြီးရတယ်။ဒါကဘေဂာရမကြီးသူတရားဆိုတာမောဟကကြလာတာမဟုတ်ဘူးလေ။ကိုကြည့်မှကိုရတဲ့လို့ဒါကြောင့်မလို့တိပ္ပံမြတ်ရှိခိုင်းတာပြီးတော့ဒုက္ခဒုစ္စမြင်အောင်အားလုံးတရားဓမ္မတွေကျေးဇူးနဲ့ကြားပါဘူး။
အဘယ်လေးကိုရောက်စီနေတော့သမုဒ္ဒရာသစ္စာကိုပေါ်ဆောင်နိုင်မှာဒါကြီးမြတ်ကသစ္စာကိုဘာမှတတ်တော့ပွားများလို့မိရောဒါသစ္စာပြီးတော့ကျန်တဲ့ပုဂ္ဂိုလ်ကောင်းကောင်းမြတ်ကြီးလမ်းကြောင်းကြောင့်ရောက်ပါစေကုန်တည်း။အဲရစကံဝဲဆုံးတဲ့မင်းရောင်းအောင်ကြာမမြတ်တို့မိပန္နာကိုငိုဒီဘောအစဆုံးညို့ရမတိမယိမိဘုံတို့တရားဟောတာ၄ရက်နဲ့ဒီမှာဒီဘောကိုတရားတော်မူတဲ့တရားတော်မူဒီမြတ်မောဟိတရားစကံဒီဘောကိုကျူးကျူးပြီးတော့တာယာအမနာအဘေကျူးကျူးပြီးဒီစင်းနဲ့တာယာတဲ့ဒီဘောကိုတာယာဓမ္မကိုမုန်းကြီးစုံချင်းဝန်းဝန်းပြီးတော့ဆောင်ပြီးတဲ့တာယာကိုဘာကိုထုတ်ပြီးဒီတော့အယုံစုံပြင်ကအယုံစုံရည်စုံတဲ့ခြေဝင်ဒီပေါ်နေတယ်။တရားစကားမှတို့အဲ့ရမှုဝန်ဝန်းလို့ဆောင်းနေတဲ့ဒီလိုအောင်လို့တို့ဒီနောက်တဲ့ဒီကောင်းလို့ဒီစီစဉ်ရမှုများအောင်ရှိပါပြီ။ဆောင်းလို့ဒီပြရမှာအောင်လို့အဲ့ဒါလေးကိုလည်းဘုရားဓမ္မတို့ဝန်ဝန်းလို့ပြတော့ဒီလိုစဉ်းလေးကိုရှားဝေးကြတဲ့ဓမ္မရမတ်တော်ရှားဝေးပြစင်းကြတယ်မှာဒီဝါရဒါနစေတလို့ကျောင်းလူရှိပုဂ္ဂိုလ်ဘာမှမသိဘူး။အစီအစဉ်အားလုံးအစိုးရမြောက်နိုင်ငံကျင်းတော်ပြီးတော့ရဟန်းမင်းများတောင်းတော်ကိုစေတနာတော်ကိုဘာမှမဘာဝကတရားကိုလည်းမာယူမတတ်ကျင့်မှာဘာမှမအထူးမြတ်ပါသည်။ဒီလိုတော့ဘုရားရှင်ရဲ့မဟာမြတ်ဘုရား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 ဒီဘဝဉာဏ်ဒါဤဘဝလို့မရင်းဘဝပြင်းနေလို့မမှတ်ရပါဘူးညာဒီကုသိုလ်ဟုတ်တာကတော့လည်းပဲအနိမေတ္တကသန္တာနာသံတေကဥပ္ပဏ္ဍောဇ္ဇကဘုံမကြီးကိုဖတ်ပြီးဘုံဘဟံဘုံဘဇိမောဘမဖြစ်တာဘုံနာကယနေ့ပရိဒါသုံးပြီးလို့ကလေးကုသိုလ်မမင်းကောညင်ကြပါသည်ဒီကြားနေမှာဘာလို့ကလေးသာတို့အနုမောဒနာပေါ်ဆောင်နေကြပါဘူးညင်ကြပါသည်တော့ပေါ်ဆောင်နေရစင်းရခြင်းဒုက္ခမမလူကင်းမှာရှင်ဘာဒီခံစားနိုင်ကြပါသည်လို့ပြောလို့ဘောင်းမှုကိုအများကြီးခံစားကြမှာဖြစ်ပါလေ။ကဲနောက်ဘာလို့ဆရာကြံနေပြီးပြီနော်။နဝကမ္မကဆရာကြည့်လား။ဟုတ်ပြီ။တမထားတဲ့အတိုင်းနော်။ဒီတိုင်းပါ။ကဲအာယုံလေးကနောက်မှာကတ္တကနောက်မှာအခုကလည်းဆိုပြီးလိုက်နော်။ဟောဆိုပဲရေစွချပြီးတော့ဒိသနာကတ္တလုပ်မယ်။ကဲအာယုံကအလိုရေစွအရင်ချမယ်။ရေစွချတဲ့အခါလည်းကိုလူတန်းတဲ့အလူတမထားတဲ့အလူလေးတွေကိုကအာယုပ်ပြီးတော့နှလုံးသွင်းဖို့ပါဘူးဉာဏ်ဟောင်းလို့ဒီအချိန်ကြီးနဲ့ဒေါဖာဒီမိုင်းမှာနော်တော့ယူကလေးနဲ့ကိုယ်ယူရခွင့်နဲ့ကိုယ်ယူနေစားရဲ့နောက်ပြောအလုံးလိုက်ဆိုကာယကံမြောက်ဝစီကံမြောက်မနောကံမှာဖြစ်အောင်လိုက်ဆိုသံဃာတော်အရှင်တို့ဟောမြုံနံနဲ့ပေါ့ဘူးတော်ကြီးဒီမှာစီကံဒီနဲ့အာယုစံအာယုရှင်ဝိသံသံနေရှင်ဝိညာဉ်ကြောင့်မင်္ဂလာတော်အရှင်မြတ်တို့သာသနာပြုဝင်တဲ့ဆုံးတွင်ကျောင်းစီပစ္စည်းလေးပါအလုံးမှာအဆက်ဆက်ဖြစ်ကာယဉာဏ်ရောဝစီဉာဏ်ရောမနောဉာဏ်ရောလူတိုင်းလာပါဘူးသူလူတိုင်းကြရတော့ဒါနပုဂ္ဂိုလ်စံချင်းရတော့ဒီနပုဂ္ဂိုလ်ဘဝဓမ္မကိုမာဂျီမနာတောင်းတာစဉ်းစဉ်းပွားများအထောက်ရတော့ဘာဝဏကုတ္တဤကုလောကဒေါနာတိနိဒုက္ခဘိမလောက်ဝိညာဉ်ယံမျက်မြင်ကြံကိုဒီဘဝဒီခန္ဓာဒီသာသနာကျွန်းမှာဝိလိယပြင်မြန်သောပြည့်မြင့်လို့ရှိမျက်မှောက်ပြုရင်းခံစားရပါဘူးဆုံးရတော့ဘီပုဒ်တို့ကြောင့်ဒီလိုတော့ဘူးဘာသာဝတ်ကုန်ကန်းမင်းညာတော့ကျန်းဝန်ဒါမိမဖြည့်ရပြီးဘဝနဲ့ယရှိဘူးတော့စကားကို၎င်းပြေပံကျွမ်းတော်ဘူးတော့စကားကို၎င်းစည်ရပါဘူးဘူးတော့စကားကို၎င်းဘယ်တော့ခံမလို့ကြားရမလို့မသိရမလို့မတုံကြရမလို့ရှင်မေတ္တာဒီကုသိုလ်ဒီအဖို့ဘာကံတို့ကိုဘဝမျိုးစွာမန္တရာကဒီဘဝတိုင်းအောင်တောဆန္ဒကဘုဟုကောမိဘုံဖတ်မိဟောင်းကောဘုဟောင်းကော
Seeing your abounding, seeing you, my God, we go. Jesus, you don't go and go. My God, me, the Jammy Alagon, Buddha, the me, Pishin Yamagon, my yet the me, Yama, me, Jerusalem, Jerusalem, me, John Zone, John Wizone, A Zone, Chan Zone, Yakwe Song, Union Song. In a zone, time zone, Marina Sanga, Baba Sanga, Adanaro Gibu, Sultan, Chiga, Bunga, Nabomian, a temple way, how is it? Nada Sigawala, Chiga Bunga, Luna, Nina, that go on it, the Yedarison, Jada, Guruja, Abbe Lubunga, Ozano. จงกระหม่อมวินัยทุกข์ที่จะทุกข์ที่จะนะวามะนะเนี่ยอนันตะรูปุโลกุโลกจนกุโลกอัญญะกุโลกวินัยโลกิอัญญะญาติมิอาลุชันตะจะวาติโลอาลุจะจะตะเนี่ยชิชิตะเนี่ยปุโลเนี่ย เนี่ยเนี่ยเราหมู่ญาติมังคุณวันนี้ยังดูดาวดาวเมฆดาวเป็นดาวดาวอาจารย์ยามุกุโกมันเนี่ยบุญยังยาววันดาวดวงจิตมาเนี่ยมาเนี่ยบุญอาลุยาจารย์เนี่ยชิชิเนี่ย อุโบสถเนี่ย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 
ဒီကတော့ဘာသာပြန်လို့ဒီလိုကြောင့်ဆန္ဒပြုပြီးတော့
Ayo,